ီယိုဖိုတိုဖိုတယ်မော်ဒယ်ပဲသဘောကျတယ်ကျွန်တော်အဲ့ဒီဟိုဟာကြီးဗီဒီယိုရတာကြီးပါကျွန်တော်မလုပ်တော့ဘူးတိတ်သဘောမကျဟုတ်အိုက်ဂျင်မပေးတော့အိုက်ဂျင်မလုပ်တော့ဘူးဒီကျွန်တော်လည်းဟိုသားလည်းရှက်တာပါတော့နော်ဟုတ်ဖိုတိုမော်ဒယ်ကျတော့ကိုယ်နဲ့နည်းနည်းဘလိုဘိုင်းကြီးကျတော့စင်ပြရလေးရှိအဆင်ပြေတယ်အတော်တော်များအဆင်ပြေပါတယ်တုံးဆရာကြီးကလည်းသူကလည်းအများကြီးဟိုဟာတင်မိတယ်အဲ့ဒီတော့ကျွန်တော်အဲ့ဒီတုံးရရင်ပျော်နေတာမလုံးပြီးတော့ပြောရအောင်ပြောရတော့ဟုတ်ဟုတ်ကဲ့ပါအဲ့တော့နောက်ထပ်ပေါ့ဒါပြောရလို့ရှိရင်နောက်ထပ်ဘယ်လိုမျိုးကန့်လန့်မှုတွေကိုပိုစိတ်လာလို့ပြောရလားပြဿနာဖြစ်ပြောရမလဲဘယ်လိုလေးကိုတော်ပြောင်းလဲမှုတွေဖြစ်လာလို့ပြောလို့ရအောင်ဘလုံးပြီးအဲဘလုံးပြီးကြာတော့တော်တော်အဲ့ဒီကျွန်တော်ဒီ operation လုပ်ပြီးချိန်အရင်ကတော့လောက်တော့တော်တော်လေးလုပ်ဖြစ်တယ်အလုပ်တွေပေါ့နော်ဒါလည်းပြဿနာတွေအားလုံးကျွန်တော်ဝိုင်းပြီးတော့အဲပမိုးပြီးလို့အားလုံးရှင်းပြကြလို့ကျွန်တော်ဒီလုပ်တွေလုပ်ဖြစ်တယ်အဲ့ဒီတော့အဲပြည်တည်းအားလုံးကျွန်တော်ဒီနေရာနေကျေးဇူးတင်တယ်ဟုတ်ကဲ့ပါအခုလက်ရှိကိုရောက်နေခုလက်ရှိအခြေအနေရောခုဘယ်လိုမျိုးကျင်းရမှုရှိလဲဒီထက်ဘယ်လောက်ဘယ်လိုမျိုးလုပ်ချင်တဲ့ပုံစံရှိလဲဟုတ်ကျွန်တော်ကတော့ဒီလောက်နဲ့ဟိုပြီးဆုံးသွားမှာမဟုတ်ဘူးကျွန်တော်ဟိုဟာပြီးပါမှာထွက်ကစားခြင်းလဲပြီးတော့ဒီနိုင်ဒီမှာနေရဆိုတော့ကျွန်တော်အကန့်အသတ်တစ်ခုပေါ့နော်ကျွန်တော်ရဲ့ဒဏ်ရာဆေးဖြစ်တဲ့အရှင်တွေတစ်ခုရောက်အောင်ကျွန်တော်ဒီမှာနေနေတယ်ဒီမှာအများဆုံးက2နှစ်ပေါ့ကျွန်တော်တန်ရတော်တော်ကောင်းပြီ2နှစ်လောက်ဆိုရင်တော့နိုင်ငံထွက်ကစားဖို့တော့စဉ်းစားထားတယ်ကျွန်တော်အိမ်မက်ပေါ့နော်အဲ့တော့ပေါ့အခုကိုကြည့်အပြည့်ပေးတဲ့ပြည်ပေါ့ဘယ်လိုမျိုးလေးပြောပြနေရှုံးနေတာလောလောဆယ်ပြောလို့ရှိရင်ညီမလေးလည်းလောလောဆယ်လက်တော်ပွဲလေးညီမလေးကိုအိမ်လေးလည်းပြန်ပေးတယ်ဘယ်တော့လဲအိမ်လေးပြန်ပေးတယ်ဘယ်လိုလေးစားအဲအိမ်မက်ပြတာတော့ဒီညီမလေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတော့ပဲအိမ်ပြန်ပေးတယ်ကျွန်တော်ဒီမှာဟို training ရတဲ့ဖက်ပြီးတော့ဒီအလုပ်တွေရတဲ့ဖက်ဆိုတော့အဲရက်တွေအသိငါးပေါ့နော်ကျွန်တော်ဒီ training ကတော့တင်းလာနေတော့ကြာနေဒီလောက်ရတဲ့အတွက်အဲအားရချက်တော့မရှိဘူးစေရင်းနေတောင်တစ်ခါလေးမှအားလာဟုတ်အဲ့လေဆိုတော့အဲအိမ်ပြန်ပြုတ်ကတော့နည်းတယ်ဟုတ်အိမ်ကြီးပါကြတော့မရှိဘူးအိမ်ကြီးပါကြတော့အဖေနဲ့မိပဲလုပ်နေရအောင်ဟုတ်ဟိုလမ်းနဲ့စိတ်ကားကြောင်းအိမ်ရောက်တာနဲ့ပြတ်မလာခြင်းတော့အိမ်မှာပဲနေခြင်းတယ်အဲ့ဒီအလုပ်ထဲမှာပျော်တယ်ကျွန်တော်ဟုတ်ကျွန်တော်လုပ်နေရရင်ပျော်နေရအဲဘယ်လိုမျိုးပျော်လဲဆိုတော့ကျွန်တော်အဲ့လိုလုံးလုံးမှာကျတော့ကိုကားတွေရတယ်အများကြီးကားသမားတွေနဲ့ပြီးတော့ကျွန်တော်ရဲ့အင်အားဒီအလုပ်သမားတွေနဲ့အမေတို့ဒီထမင်းသားရတာအဆောက်ပေါ့နော်အရင်ပြောဖို့ကောင်းတယ်အမေကလည်းထမင်းချက်တာရှည်ပဲတော့ပြီးတော့ကိုပြင်းနေတယ်သူများကောင်းတတ်မောင်းပြီးတော့ဟိုသွားဖို့ဒီသွားဖို့ဆိုတော့ပြင်းနေရမလို့ပေါ့နော်ရွာတွေလိုက်ပို့ရဆိုတော့အဲ့လိုပျော်နေရတာဟုတ်ပြေးမှုလေးတစ်ခုပါဟုတ်ကဲ့ပါဘယ်လိုဖြစ်ကြလဲဒီလိုဖြစ်မှာလဲစကားလုံးဆောင်တယ်ဟုတ်ကဲ့ပါကျွန်တော်ဟိုဟာကျွန်တော်ချစ်တဲ့ပြည်သက်ကြီးဆက်လက်ပြီးဆောင်ကြည့်ပြပါအောင်လို့ကျွန်တော်ဒီနေ့ရက်နေ့ပြောပြပါမယ်ကျွန်တော်မကြခင်ပုံလုံးမွေးနဲ့ပြန်လာပြပါမယ်ဟုတ်